بدون واسع جدل ناري أجيني وجدل ناري لم يوبالي فلوذا واسع جدل جاري لم يوبالي تكي تكاوى ما تكي روشي تابا يورامي سوي سيدا ها دي سرانا جندل سراري تولو هوني مجاكو بيا مجاكو بيا مجاكو تانا مجاكو جوتا كوما رما سيدا جنيا سيدي تولو هوني مجاكو سرامي ပြောလို့မဖြစ်ဘူးလို့ပြိတ္တတကားဘောင်မှာတတိလေးသာရှိတာအဲ့ဒီတတိလေးကမပြောပြအောင်ထင်ဘူးအခုကြတော့ပြိတ္တတွေ့ထားလိုက်တဲ့အခါကျတော့တတိသာကင်းနေမပြောဘူးဘုရားသားလေးကြီးရခင်နေတာများကြီးပဲဟုတ်လားဘုရားသားလေးကြီးရခင်နေတာများကြီးပဲဘုန်းကြီးမလေးကြီးရခင်နေတာများကြီးပဲဒီတော့ပြိတ္တတွေအဲ့ဒါမှလည်းဆိုရင်ကိုယ့်ရဲ့ရှာတစ်ခုတတိတကားဘောင်မှာစောင့်မထားတဲ့အတွက် ဘုရားနေပြီးတော့ညနေတာဘယ်ပုဂ္ဂိုလ်မှမသိဘူးလားပုဂ္ဂိုလ်ဆိုမှတော့ဘုရားအောင်ဘုရားခေါ်တော့ဟောအဲ့ဒါမင်းစဉ်းစား
ဖြစ်ခဲ့ဘူးတယ်။ရဟန်းကြီးကမှအဲ့ဒီလိုပဲဖြစ်ခဲ့ဘူးတယ်။ရဟန်းကြီးကမှသူကမျက်စိတရားကိုမြင်ဆောင်တယ်။အာရှင်ဘုရားတို့ဒီမျက်စိတရားကိုမြင်ဆောင်တယ်။ဘာရနာဘောမှာပေါ်လာတဲ့အာယုံငါမျိုးတပည့်တော်စောင့်သိရတာဗျာတဲ့။ဘယ်အားမှမစောင့်နိုင်ဘူးတဲ့မျက်စိတစ်ခုပဲတပည့်တော်ပိုင်ပိုင်နိုင်နိုင်နဲ့စောင့်နိုင်တယ်ဆိုတော့လေသူကဘာပြောလဲဒီမျက်စိကဘုရားနဲ့တွေ့သမျှအက
ဖြစ်မှာဆိုတပည့်တော်စောင့်ရှောက်ဖြင်းနေရတာအတော့ကိုခတ်ပါလေဟောသူကလည်းပဲမျက်စိပဲစောင့်ရှောက်နေတယ်ဆိုမျက်စိကောင်းကောင်းကြွားတာပေါ့လေမျက်စိစောင့်ရှောက်တာဘလို့တန်ဖိုးရှိကြောင်းဘလို့ခက်ခဲကြောင်းနားစောင့်ရှောက်တဲ့ဘုရားလည်းဘာသာတပည့်တော်ကအရှင်မြတ်မျက်စိကမကြည့်ရင်ပိတ်ထားလို့ရတယ်တပည့်တော်နားကဒီကြားနေရတာအကုန်လုံးပေါ်မှာတခါတည်းတပည့်တော်ကလောဘဒေါသမောဟမပါရောတခါပိတ်ဖတ်လိုက်ရင်ဘလို့ခက်ခဲပါလေနားကိုဖတ်ရတာကတန်ဖိုးရှိပါလေပေါ့လေအဲ့ဒီတိုင်ပဲပြောတော်တဲ့ညမျက်စိမှတ်တဲ့ကိုယ်တော်ကမျက်စိနားမှတ်တဲ့ကိုယ်တော်ကနားနှာခေါင်းမှတ်တဲ့ကိုယ်တော်ကနှာခေါင်းရှာမှတ်တဲ့ကိုယ်တော်ကရှာခန္ဓာကိုယ်ကြီးမှတ်တဲ့ကိုယ်တော်ကခန္ဓာကိုယ်ကြီးပေါ့လေကိုယ်မှတ်တဲ့တဘာလေးပေါ့လေအကောင်းမဲလို့ဆိုပြီးတော့အပြည့်ဆိုင်လူရဲ့မြင်ပြီးတော့ပြောနေကြတာအခုခေတ်တရားအားထုတ်ရတယ်လို့တအားတူတာပဲဘာလို့လဲတော်တော်လေးနော်စင်ကြီးပြရမယ်အဲ့ဒါကိုအားထုတ်တဲ့နည်းလားကိုဒီတရားနဲ့ဒီတရားနဲ့ပြည့်တယ်မှာတင့်ပြီဆိုရင်အားထုတ်ဖို့တရားတွေ့ဖို့ရည်ကြီးတာလေအဲ့ဒါလေမလီမာစီမတော်နဲ့ဘာမှလည်းမပြင်းတော်နဲ့တော့အချင်းချင်းခိုင်းနေတာပဲတစ်ခါလာလဲမဖောင်းလဲဖောင်းမပွင့်ပွင့်လဲပွင့်ဖောင်းလဲဖောင်းပွင့်လဲအတင်းခိုင်းနေတာပဲဟောမာစီဘို့ကိုမတော်နဲ့အားရစကားများနေတာပဲမတော်နဲ့လက်ကမလာလာဆက်တဲ့ဒီကိုလက်ကမလာဟိုဆုံးလို့လက်ကမလာတဲ့ကိုဟောကိုခေါ်ရတဲ့နေရာကိုခေါ်ဖို့တော့သူများတွေအကုန်လုံးရကြမရှိအောင်ပြောလိုက်တဲ့အခါကျတော့ပြိတ္တိုင်းလေကိုဘာဖြစ်တော့လဲရှာနေတာကဘာရှာနေတာလဲတရားရှာနေတာတွေ့ပါလိမ့်မယ်နိဗ္ဗာန်တော့မပြောတယ်ဟာလေနာပိတ်ပဲတွေ့လိမ့်မယ်ဟာနိုင်ရိုးတွေပိတ်ထွက်သွားလိမ့်မယ်ရေးကြည့်ပြီဟုတ်လားအဲ့တော့မြင်ကြစဉ်းစားဒီမှာကိုရောယူလာကမြင်နေတယ်တပါးကလည်းမျက်စိကိုမှတ်ရတာကအတော်တမိုးရှိနေခက်တယ်ကျန်တဲ့လေးပါးကဘာမှတမိုးမရှိဘူးလေတပါးကလည်းနားမှတ်ရတာကတမိုးရှိနေခက်တယ်ကျန်တဲ့ဘာမှတမိုးမရှိဘူးလို့ပြောလိုက်ရတယ်ယဉ်ကုန်ပြီးတော့ဘုသူစီရောက်မှာမြတ်စွာဘုရားစီရောက်သွားတယ်အဲ့တော့မြတ်စွာဘုရားကအကုန်လုံးကိုတခွန်းနဲ့ပဲဟောလိုက်တယ်ရှင်သာတို့တဲ့ဟောဒီဓမ္မရာကြောင့်မှမပေါ်လာတဲ့အာယုန်လေးကိုတွေ့တဲ့တွေ့တဲ့မှာဓမ္မရာ၆ပါးတရားကြောင့်မှကိုမှတ်ရတာအကုန်လုံးခက်ခဲပါလေအကုန်လုံးပါပြည့်နေခက်ခဲတယ်တဲ့မင်းတို့ဓမ္မရာအော်ဓမ္မရာကိုသာဆောင်ရှောက်ရမယ်ဓမ္မရာကိုသာပိတ်ရမယ်လို့မင်းတို့ထင်သွားရင်ကျန်တဲ့ဒီဘက်ကနှိမ့်ဆက်ခံရပြီးတော့မင်းတို့ဘယ်လိုလုပ်ပြီးတော့ကိလေသာလွန်လွင်းတာလွတ်အောင်ရုန်းနိုင်ပါလေမြတ်စွာဘုရားကခေါ်တယ်ဟုတ်လားအဲ့ဒီလိုအကြောင်းဟောပြီးတော့မှမြတ်စွာဘုရားဒီဉာဏ်သာကပြောတယ်ဘိလုကဒီဘဝအကြောင်းကငြင်းရခုံရတာမဟုတ်ဘူးတဲ့ဘဝသန္တာလုံးကလည်းပဲဟောဒီလိုငြင်းရခုံခဲ့ဘူးလို့မင်းတို့သိဆုံးခဲ့ပြီးပြီအားကြောင့်လေဟောရဘဝတစ်ခုမှမဟုတ်ပါဘူးတဲ့ဘဝသန္တာကိုမြတ်စွာဘုရားကနောက်ကြောင်းပြန်ပြီးတော့ဟောလိုက်တဲ့အခါအာရတတိကြီးမှာမြတ်ရမင်းကြီးအုပ်ချုပ်တဲ့အချိန်ရှင်မင်းမှာမိဖုရားကမြောင်များစွာမွေးလိုက်တဲ့သားပေါင်းကဘယ်နှယောက်ရှိလဲဆိုရင်ပြည့်တဲ့သားပေါင်းတစ်ထောင်ရှိတယ်။ရှင်မင်းသားပေါင်းဘယ်လောက်ရှိလဲ။ရှင်မင်းသားပေါင်းတစ်ထောင်ရှိတော့ပြည့်တယ်။အဲ့ဒီထဲမှာအငဲဆုံးသားကစဉ်းစားတယ်။ရှင်မင်းကလည်းဖြစ်ချင်ပြီကွာ။ငါအထက်ကလည်းအကူက990နဲ့900ယောက်ရှိတယ်။ဒီဟာဒီစီနီယာတန်းကရှင်မင်းဖြစ်ဒီကွာငါဘယ်လိုရှင်မင်းဖြစ်တော့မလဲ။အငဲဆုံးသားရှင်မင်းဖြစ်ချင်လို့စိတ်ကူးရင်လား။ဟုတ်လား။အဲ့တော့ပြည့်တဲ့ရှင်မဘယ်နှယောက်ရှိလဲ။ကိုယ်ရပွင့်တဲ့ကိုယ်ရရှိနေလို့သူအငယ်ဆုံးသားရှင်ပြန်ဖြစ်ပါမှာပြိတ္တအာနာသိမ့်မယ်ဆို99ရောက်99ကြီးဘယ်နှကြိမ်သိရမလဲမလို့ရပါနဲ့အဲ့တော့ဒီမှာရှင်ပြန်သားငယ်ဆုံးအိမ်မှာဆုံးလိုက်ကြွတယ်နားထဲမှာဆုံးလိုက်ကြွလာတယ်ပြည့်စင်ကတော့လာမေးတယ်တပည့်တော်ရှင်ပြန်ဖြစ်ခြင်းနဲ့ဗျာအရှင်ဘုရားရှင်ပြန်ဖြစ်တဲ့နည်းလမ်းများရှိပေးသားပါပြည့်စင်ကတော့လာရှင်ပြန်ကတကောတော်နဲ့ဟဲ့မင်းဟာခွန်ရဲ့အတွက်မှာရှင်ပြန်ဖြစ်နေတယ်ဘယ်နည်းအတွက်လဲမကြောက်ပါနဲ့ဒီနိုင်ငံမှာမဟုတ်ဘူးလေဟုတ်လားမင်းဒီနိုင်ငံမှာတော့ဖြစ်မှာမဟုတ်ဘူးဟိုတက္ကသိုလ်ကြီးကြီးမှာမင်းခုနှစ်ရက်တည်းမှာအရှင်မင်းဖြစ်နေတယ်သို့တော့ဒီတက္ကသိုလ်ကြီးကဟိုဒီနိုင်ငံနဲ့ကြားထဲမှာမင်းသွားရင်တော့တောအုပ်ကြီးတစ်ခုကိုဖြတ်သန်းရလိမ့်မယ်အဲ့ဒီတောအုပ်ကိုခုနှစ်ရက်ဖြတ်သန်းပြီးလို့လုံးဝသွားရင်ဟိုကတက္ကသိုလ်တန်းကြီးမှာမင်းအရှင်မင်းဖြစ်နေတယ်ဆိုတော့ဟာဒါဆိုရင်တောအုပ်ကဘာလို့ခက်ခဲလို့လဲခင်ဗျာဟိုဒီတောအုပ်ထဲမှာဘီလို့နေရှိနေသူတို့ရဲ့ကမ္မစိတ်တိစွမ်းအားနဲ့နာသမယလူတွေကိုအမျိုးစုံသောကိလေသာအာရုံတွေနဲ့မြူဆွေပြီးတော့သူတို့ရဲ့လွန်လွေးကိုတတ်ဆင်းသွားတယ်နဲ့တစ်ခါနဲ့တတ်ဆားလိုက်တာ။ဒါကြောင့်ဒီတုံးကိုဘယ်သူမှမဖြတ်နိုင်ဘူး။ဒါကြောင့်မင်းရှင်ရင်းတကယ်ဖြစ်ခြင်းနေဆိုရင်ဘီလို့တွေကလည်းလူရောပန်းစင်းပြီးတော့မင်းကိုကိလေသာအာရုံကမ္မဂုဏ်တွေနဲ့မြူဆွေရင်မင်းမှာတတိတကားလေးကိုအမြင်လား။တတိဆိုတဲ့တရားလေးကိုလက်ခံထားပြီးတော့ကွာမင်းဘုရားကတက္ကသိုလ်ကြီးရောင်းရှင်မင်းဖြစ်နေပြီဆိုတော့တက္ကသိုလ်ကပေါ့မယ်။ဘာရှင်မင်းဖြစ်ပြီးဖို့ပဲလို့ရှင်မင်းဖြစ်ချင်လာပြီဆိုပြီးသူကသွားမယ်ဆုံးဖြတ်နေတယ်ပြိတ္တလေးသူ့ရဲ့ငယ်ငယ်လုံးကတကယ်ချင်းနေပေါ့လေဟုတ်လား
မူချက်ပေါ်ပေါ်တလေးချင်းနဲ့အကုန်လုံးကငါတယောက်ကလည်းငါလေးနဲ့ပဲကွာငါလေးနဲ့ပဲကွာနောက်ထပ်လိုက်ဖို့တပြေချင်းမမြောက်ပေါ်နေဆိုရင်ခါရောက်ပါလေမင်းရှင်မင်းပြင်ပေါ်ကဒါလည်းဦးကြီးချုပ်ပြီးလည်းတော့ခတ်ပေါ်ဟုတ်လားငါလည်းမင်းကဘယ်ဦးကြီးနေပြင်ပေါ်ကဒါမတို့တွေအချင်းချင်းတွဲတွဲပြီးလုပ်ကြတာမို့ဆိုရင်ညှိပြီးတော့တငယ်ချင်း9ယောက်နဲ့ခုနကရှင်မင်းရဲ့သားအလေးဆုံးနဲ့တက္ကသိုလ်ဘီကိုအရောက်သွားဖို့ဘီလို့ရစားတဲ့တော့ကိုဖျက်ဆောက်သွားအဲ့တော့ဘီလူသားတဲ့တော့ဖြစ်ဆောင်သွားတော့ဟိုကတော့ရှင်မင်းဖြစ်ဖို့အာဏာနေတဲ့အကောင်ဆိုတော့သူကတော့ကံတတိအင်းနဲ့ထားတာမဖြစ်ဘူးဒီထဲမှာဘီလူရှိတယ်ဒီထဲမှာဘီလူရှိတယ်ဟုတ်လားသူကအမြဲတမ်းဒါကပဲတတိထားနေတာခုမှစလာပြီတခါလေတော်နာနဲ့ဝင်ယုံပဲရှိတယ်နည်းနည်းလေးပဲခရီးနေယုံပဲရှိတယ်ဟောဘီလူမှနေတာအလအမမျိုးစုံဘယ်နဲ့ပြေကနတ်သမီးမှမမီးရဲ့အလမျိုးစုံသူတို့ရဲ့ကံစိတ်တွေကိုလည်းအန်စင်းပေးလိုက်တယ်ပြည့်တယ်လာကြိုက်တဲ့အဲ့ဒီမောင်မင်းသားတယောက်ဘလို့မှနေတော့မရတာတော်တော်လေးရှောက်လာပြီးတော့တခါတည်းလူစုလူရခီးမှုကြိုးစိုးလုပ်လိုက်တော့နောက်ဆက်မလိုက်ကြဘူးတော်တော့ဝါတဲ့ငါချောက်ပြီးညောင်းလာဘလို့မှမလိုက်နိုင်တော့ဘာဟုတ်လားဘုကဘလူးမရဲ့ခွန်ရချင်းဝဲနေပြီအဲ့တော့ဘင်းသားကပြောတယ်ရှင်မင်းပြင်းပြဲတော့ဒီကဘလူးတော့ဘလူးလူးမဟုတ်ဘူးဟဲ့တော့ဘာဒီပါတဲ့ကွာငါညောင်းမကြောက်တော့နောက်ကလိုက်ခိုင်မှာမြတ်သွားနေမှာအမှန်ကတော့မဟုတ်ဘူးဘုကအလှပါမှမရသွားပြီမခွာနိုင်တော့ဘူးမုံကြီးခွာနိုင်တော့ဟုတ်လားအဲ့တော့ဘလူးကလည်းဒီတိုင်းနဲ့တည်သွင်းပြီးတော့စားရမှာဆိုတော့သူလည်းမခွာနိုင်မင်းနဲ့နောက်ကျောင်းမှာကြံခဲ့တော့ဟောလူရောင်လဲကွယ်ရောင်လဲဘလူးကတယောက်စားခဲ့တယ်တယောက်ရောက်သွားပြီပြောရတော့အဲ့ဒီလိုပဲယန်းစီယူပါရုံနဲ့ဖန်ဆင်းပြီးတော့နတ်တွေဘလူတွေကနေပြီးလို့စားလိုက်ပြန်တယ်အသံကိုကောင်းကင်ကျင်းတဲ့ပုဂ္ဂိုလ်ကြတော့အသံလေးခေါ်ပြီးတော့စားလိုက်ပြန်တယ်အစင်းအနတ်အရလာပြိတိုက်အချိအတွေ့၅မျိုးလုံးနဲ့ခါလေပြောင်းပြီးတော့ဖန်ဆင်းပြီးတော့ရှားရောင်းလိုက်တယ်ဟောတောအုပ်လေလုံငါနီးရောသူတရားပဲကျန်တယ်တော့ကဝင်ကြီးတို့ဖြစ်နေတယ်တရားမှမပါဘူးဟုတ်လားအဲ့တော့မင်းသားကတော့လုံပြောက်ပြီးတော့ခပတ်နေနေမှာသွားပြီးတော့တကယ်ပဲခေါင်းရက်ရဲ့ရှင်ရှင်ဖြစ်ပါပြီ။ဒါကြောင့်ရသော်ဘုရားကအရှင်သာတို့နဲ့မင်းတို့ကအဲ့ဒီတေကပတ္တဆက်အဲ့ဒီထဲမှာလုံးကနေနေမင်းတို့ဒီအဲ့ဒီယူပါယောသတ္တယောကလာယောရသယောဘုဒ္ဓဘာယောလို့ခေါ်နေအာယုံ၅ပါးရဲ့အပေါ်မှာကုထေယလေးကုသကုအာယုံစိုက်ပြတဲ့အတွက်ကြောင့်လူစားတဲ့ဘီနဲ့ကြုံခဲ့ရပြီးပြီ။အခုလည်းမင်းတို့ယဟန်ဘဝရနေတာတော့မှတပားလေးကိုပဲမင်းတို့ကြိုးစားနေတယ်တကယ်တော့တကားပေါက်9000လုံးကိုမင်းတို့ပိတ်ရမှာဆိုပြီးတော့ရက်စွာဘုရားကအဲ့ဒီမှာဟောပြီးတော့ဒိုးတရားကလာဘလူစားခါရလာတယ်မင်းကြီးမင်းသား9ယောက်ဒီတင်လို့ဖြစ်ပါတယ်ဒိုးတရားကလာရှင်မင်းဖြစ်ခဲ့တဲ့မင်းသားတွေကဘုရားဖြစ်ပါတယ်လို့အဲ့ဒီတင်နာပတ္တဆက်မှာရက်စွာဘုရားပြင်နေတယ်ဒါကြောင့်အာလောကဘုရားနာမပေါ်ပေါ်တော်ကောင်းဒီဟောရင်လောကကြီးထဲမှာသောကတွေပြဝင်ဆင်းရဲတွေပြဝင်နေတဲ့အထက်ကနေပြီးတော့သောကတွေပြင်းကြီးကြီးနဲ့ခြားသာတရားတွေရကြရလို့ဆိုရင်ဘယ်တရားကိုမှစဉ်းစားပြီးတော့ကျူးစာအထုမနေပါနဲ့အိန္ဒိယသံဝရတိနာတဲ့မျက်သိနာနာများကိုစိတ်လို့ခေါ်တဲ့ဟောဒီဝါဒကြောင့်မှမပေါ်လာတဲ့မြာရူပါယောသတ္တယောကန္တယောရသယောဘုဒ္ဓဘာယောဓမ္မယောလို့ခေါ်တဲ့အာယုံချောင်းမှသာမကုန်တရားနဲ့တွေ့တိုင်းတွေ့တိုင်းမှဖြင့်တတိမလို့စင်မြန်မာဣဒ္ဓာယောတစ္တဆရာတွေတွေ့ရင်လောဘတွေမဝင်မိရပါစေနဲ့အနိဒ္ဓာယောမမေ့တဲ့ဆရာတွေနဲ့တွေ့ရင်လည်းဒေါသတွေမဝင်မိရပါစေနဲ့ဣဒ္ဓာယောအနိဒ္ဓာယောနှမျိုးလုံးရဲ့အပေါ်မှာမောဟတွေဝင်ပြီးတော့လည်းပြင်းမှမှုတွေမဖြစ်ကြပါစေနဲ့အဲ့ဒီလိုလားအိန္ဒြေယသံဝရတရားကိုလူညုံအောင်ဆောင်းရှောက်ထိန်းသိမ်းရမယ်ဆိုရင်အာလောကသင်္ချေတာရှင်သမီးတို့သည်ဒီဘဝနဲ့ဘဝတန်ခါးလက်ဖြာမှာဖြင့်တကယ်ချမ်းသာစေချမ်းသာမှာဤကံကြပါလိမ့်မည်နဲ့နော်ဘောရီဝါဘုဒ္ဓတိလူရင်နဲ့မေရှောင်းလာညာဘုနတ်လာအိန္ဒြေယသံဝရမျက်စိနာနာမယကိုစိတ်လုံးခေါ်တဲ့ဒွာရချောင်းမှာမပေါ်လာတာဖြင့်အာယုန်ဒီကိုအိန္ဒြေယသံဝရလို့ခေါ်တဲ့လူညုံအောင်ဆောင်ထင်းခြင်းဆိုတဲ့ဒီလတရားကိုအညတရဓမ္မတော်အရှင်ပေတာ၍ပါဏိနံညာလာတောတော်ဟောဒီလောကမှာရှိကြတဲ့သတ္တဝါပေါင်းတို့အတွက်ဒုက္ခချမ်းသာရဲ့အစရာမှန်ဆိုတာကိုအဟံသာဘုရားရှင်ကိုယ်တော်မြတ်ကြီးသည်နာပတံမီရွှေညံတော်ဆက်သူမျောထောက်ရှုတော်နေရည်ဒီမှမြင်တော်မူ
ဝရိယတန်ဖိုးစဉ်နဲ့ဝရိယတရားကလည်းပြိတ္တိုက်ပြင်းပြင်းထန်ထန်ချက်ချက်တန်တန်ကိုထားရမှာဟုတ်လားအခုဒီတရားဝဲကိုလာလေဦးစိတ်ကတော့ကလေးတွေကိုပြောထားတယ်မင်းတို့ခုနှစ်နာရီကြီးညာရင်ခုနှစ်နာရီစပါဘာဖြစ်လို့လဲမလာသေးတဲ့လူကတော့စောင့်ရမှာမဟုတ်ဘူးလို့အစိုးရကနာပြီးတော့စောင့်နေတဲ့လူကတော့ညာရမှာခုနှစ်နာရီဆိုဦးစိတ်ကခုနှစ်နာရီဖြစ်အောင်ကြွားတယ်ဘာဖြစ်လို့လဲဆိုရင်ပြိတ္တိုက်ကိုတနာလို့တရားနာတာပေါ်မှာဒုက္ခနဲ့ညီငွေပြောပါလေအကြောင်းအကျိုးမညီငွေလို့တချို့တပွဲလက်ခံတဲ့ဆရာတော်လေးကြားပြန်တော့လည်းနောက်ကျရင်နောက်ကျမှာပေါ့ဟုတ်လားခေါင်းရတယ်လက်စီဆရာတော်နောက်ကျတယ်လို့ပြောတယ်တချို့ကစိတ်ထဲမှာညီငွေကြတယ်အာတစ်ခါတလေတော့ဖြစ်တတ်ပါလေဘိတ်တိုက်ဒါနောက်ပြုပြင်ရမယ်ကိစ္စလေးတွေပေါ့လေတော့ဖြစ်သွားတဲ့အပေါ်မှာနောက်လည်းဒီလိုနေမှာပဲဆိုပြီးတော့စိတ်ထဲမကြပါနဲ့တရားဆိုတာကခေါ်ခြင်းနဲ့လည်းခေါ်လို့မရဘူးနားခြင်းနဲ့လည်းနားလို့မရဘူးဒုက္ခဒုက္ခနဲ့အချိန်လေးလေးကလည်းပြေတော့တရားတရားပေါ့တဲ့လူကြီးကလည်းဥစဉ်ဆောင်ရပြီးတော့စီစဉ်တော့ခေါ်တဲ့ဘုန်းကြီးတွေကလည်းခေါ်ပြီးနေတော့အကြောင်းအကျိုးညီညွတ်ပြီးတော့ဒုဒ္ဒကာရမတွေကလည်းအနောက်ဘက်ခင်းခင်းနဲ့လာနာချားပြည့်နေညာတော့ဘုံတန်ကြရတဲ့ခေါ်ကြရတာပါဟုတ်လားနောက်တော့တပြည့်ပြည့်ဒီလိုမျိုးတွေဖြစ်မှာမဟုတ်ဘူးပြည့်ပြင်းပါမှာပေါ့ဒီဖြစ်ပြီးသားအရာတွေပေါ်မှာဒုပရိသတ်စိတ်မကွက်ပါနဲ့စိတ်မပြတ်ပါနဲ့ဒီခံမှာဟုတ်လားသာပြေလို့လဲဆိုတော့ဥစဉ်တော်ကဓမ္မကတိကတွေတော်တော်များများပါနေပြီ။တရားပွဲတွေလည်းအများကြီး။အားလည်းဘောလည်းတိတ်မရှိဘူးခေါ်နေကြတယ်။ဟုတ်လား။ဥစဉ်တော်ကအเจ้าကဥပိ္ပစာနဲ့ကိုရှိလို့တနည်းတစ်ပွဲပဲလက်ခံတာ။ဥစဉ်တော်ကတော့အချိန်မီတာနေပေါ့လေ။နော်။အဲကြောင့်အချိန်မမီတဲ့ပွဲတွေရှိရင်လည်းနောက်ပွဲတွေဒီလိုပဲနေမှာပဲဆိုပြီးတော့စိတ်မပြတ်ပါနဲ့။ဟုတ်လား။အဲဘာကြောင့်လဲ။ဝရိယတရားကထားဖို့ထားရတယ်။ဟုတ်တယ်မလား။တရားဝေပုဂ္ဂိုလ်မှလည်းဝရိယတရားထားရပါလေ။တရားနာတဲ့ပုဂ္ဂိုလ်မှလည်းဝရိယတရားထားရပါလေ။တရားကိုရှုမဲ့ကြတဲ့ပုဂ္ဂိုလ်များကြတော့ပြိဿယပူပြီးတော့ဝရိယတရားထားရပါလေ။ဟုတ်လား။မဘက်တွေပြင်းပြန်ရှုဝါလာရင်ဟောဒီခန္ဓာကြီးကဝေဒနာမျိုးစုံနဲ့နှိမ့်ဆက်လိမ့်မယ်။နှိမ့်ဆက်မစင်းတဲ့ခန္ဓာရှိလို့ဝေဒနာရှိတယ်။ခန္ဓာတိမဝိညာဉ်မရှိအောင်လုပ်နိုင်မှာဒါကြောင့်ဒုပရိသေတရားနာရင်ဖြစ်စေတရားအားထုတ်ရင်ဖြစ်စေဝိရိယတန်ဖို့စဉ်းကြီးမကြီးဘူးလားဒါကြောင့်တတိယနဲ့မပြတ်မနဲ့ရှုမှတ်လို့ထားပါတန်ဖို့စဉ်းထဲမှာဒုတိယဓမ္မဝိဇ္ဇာတန်ဖို့စဉ်းကြီးလိုက်ပြန်တော့လည်းပဲယုတ်တရားနဲ့တရားရင်းဖြစ်တဲ့ဖြစ်တိုင်းပေါ်တိုင်းပေါ်တိုင်းသဘာဝရင်းအပေါ်မှာညာရှင်ပြီးတော့မှတ်ပါဝိရိယတရားကလည်းစူးစူးဆိုင်ဆိုင်နဲ့ပြင်းပြင်းထန်မပါတဲ့တတိယဓမ္မဝိဇ္ဇာရေဝရိယရေဘုဇင်းသုံးပါးပိုင်လာပြီဆိုရင်ဝရိယတံဘုဇင်းပြီးတော့ပိဋိတံဘုဇင်းဒုပရိသတ်စိတ်တလေးဤဤကြံနှစ်သက်လာပါလိမ့်မယ်တရားလေးလာလိုက်လို့ကိုမသိတာလေးကိုမရှင်းတာလေးသိသွားရှင်းသွားရင်ပြိတ္တကြီးကြီးလို့မကောင်းဘူးလားအဲ့ဒါကနာကြားတဲ့အရသာပဲရှိသေးတယ်ပြိတ္တရေဟာအဲ့ဒီတဲ့ကြည်ညူးခြင်းလို့ရှိရင်လေတခါလေကိုယ်တိုင်ဟောဒီနာကြားတဲ့တရားကိုရုပ်ရည်နာတရားပေါ်မှာရှုပွားလိုက်စိတ်ရဲ့ကြည်လင်မှုစိတ်ရဲ့တန်ရှင်းမှုမြတ်သက်ဝမ်းမြောက်မှုတွေဖြစ်လာပြီဆိုရင်တရားရဲ့အရသာဒုပရိသတ်အိမ်ပြန်နှွင့်တော့မပြောင်းရင်လည်းအဖြစ်ဖြစ်တတ်တယ်ဟုတ်လားဒါကြောင့်ပိဋိတံဘုဇင်းလေးပေါ်အောင်ရှုပါပတ္တိတံဘုဇင်းဟောဒီရုပ်ရည်ကြီးနဲ့တန်တရားကြီးမှာအဘူကင်းပြီးတော့အေးချမ်းလေးတဲ့အဆင်ကိုရအောင်ရှုမှတ်ဖို့လိုပါလေ။အဲဒီတတိယဓမ္မဝိဇ္ဇာရဲ့ဝရိယရဲ့ပိဋိယရဲ့ပတ္တိရဲ့အဆင်အဆင်နဲ့ရှုလာပြီဆိုရင်လူတယောက်ရဲ့စိတ်ဓာတ်ယောဂီတယောက်ရဲ့စိတ်ဓာတ်မှာတော့စိတ်ဓာတ်ဒီဒီကြီးငြိမ်းချမ်းမြည်တက်လာတဲ့အတွက်ကြောင့်သမာဓိတံဖို့စဉ်နဲ့ဟေမုမမသွားနိုင်ဧကကတ္တကြပြီးတော့အာယုန်တစ်ခုရဲ့အပေါ်မှာတည်တည်ငြိမ်ငြိမ်နဲ့ရှိသွားတယ်သမာဓိတံဘုဇင်းလေးရသွားပြီဆိုရင်နောက်ကဥပေက္ခတံဘုဇင်းကြလို့အကောင်းကိုလည်းခွာနိုင်ပြီအဆိုးကိုလည်းခွာနိုင်ပြီဤသာနိုင်သာရှိတဲ့တံဘုဇင်းနဲ့ဥပေက္ခတံဘုဇင်းကြတော့အကောင်းကိုလည်းမမျော်တော့ဘူးအဆိုးကိုလည်းမကြောက်တော့ဘူးကြုံလာတဲ့ဘဝဖြစ်လာတဲ့အခြေအနေပေါ်မှာနေတတ်ထိုင်တတ်သွားတယ်တန်ဖို့စဉ်အဆင့်ရောက်သွားပြီဆိုရင်ပြိဿယအဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာအနေစာဒုက္ခအနတ္တသဘောတွေမြင်ပြီးတော့လောဘဒေါသမောဟမာနကိလေသာတွေကတပြေးလေးညာရာကနေသာမင်းနေရာကပါလာမင်းပါရာကနေဆက်လက်ရှုမပွားများလိုက်တော့အမြင့်ပြန်ချုပ်ငင်းသွားရင်တော့ဒီဘဝချမ်းသာလေးရနိုင်သလိုဘဝသန္တာမှာအငြိမ့်ချဖြစ်တဲ့နိဗ္ဗာန်ချမ်းသာလေးပဲရောက်အောင်သွားနိုင်ပါလိမ့်မယ်
ဒီနေရာမှာပြန်ပြီးတော့ရှင်းကြည့်လိုက်သူရမနာသားကြီးတို့ဗြိတိုင်းတခါလေနန်းတော်ဥယျာဉ်မှာနေတော့ငါးပြအာယုံကာမဂုဏ်တွေနဲ့
သူတွေနဲ့မပြောခဲ့ဘူးလားဒီအကုသိုလ်ကြောင့်သာလေငါငရေအောင်ရမငါတော့ငရေအောင်ရတော့မယ်လို့သာပြန်တွေးနေပြိတ္တဖြစ်ပြီးရဲ့အကုသိုလ်ဟာမဆုံးနိုင်ပဲနဲ့အစ်စ်တွေဖြစ်မလာနိုင်ဘူးလားဖြစ်လာနိုင်တယ်ဒါကြောင့်ပြောသွားပြန်လားမဖြစ်သေးတဲ့အကုသိုလ်တရားတွေလည်းမင်းတို့နှလုံးသားထဲမှာမဖြစ်စေနဲ့တော့ဖြစ်ခဲ့ပြီးတဲ့အကုသိုလ်တရားတွေလည်းပြန်တွေးမနေနဲ့မင်းမိသားပြီးတော့ကုသိုလ်ရအောင်ပဲနေထိုင်မှာမင်းရဲ့ဒါနမမဖြစ်သေးတဲ့ကုသိုလ်တရားတွေအခုအချိန်မှာစပြီးတော့ရအောင်ရှာလိုက်ပါတော့ရှင်နေပြီးတဲ့ကုသိုလ်တရားတွေလည်းဘယ်တော့မှရော့မသွားအောင်အမြဲတွေးပါအဖန်မှာအထက်တက်နဲ့တွေးပါရှင်မတွေးပါရှင်မရှုမှတ်ပွားများပါလို့မြတ်စွာဘုရားကခေါ်ကြားတော်မူလိုက်တဲ့အခါတခါတည်းသူ့ပြန်မှနတ်သားကြီးနဲ့သူ့ရဲ့နောက်ကဉာဏ်ရည်တော်နတ်သမီး900ရသာဘုရားရှင်မောင်မြတ်ကလည်းတရားဓမ္မကိုအင်းအင်းငြိမ့်ငြိမ့်နဲ့ခေါ်တော်မူတော်မူတယ်။သူပြန်လာတတ်တဲ့တသမိ900ကလည်းငြိမ့်ငြိမ့်သက်သက်နဲ့ငါဆင်းရဲနဲ့ပါလို့ကြံတယ်လေဆိုရင်မိမိဉာဏ်နဲ့မဖြစ်သေးတဲ့ကုသိုလ်ရင်းဝိပဿနာကုသိုလ်ရင်းဖြစ်အောင်ရှုပွားရင်နဲ့နာကြနေတယ်။ရသာရဲ့ကုသိုလ်တရားတွေကိုလည်းဆွဲမလျှော်ပဲနဲ့ဆန္ဒတို့ဝါဖို့ရင်ဆန္ဒတို့ရှုပွားနေတယ်ဖြစ်ခဲ့ပြီးရဲ့သောတာကြောင့်ကငါပြအာယုကံကောင်းနဲ့ပျော်တဲ့အကြောင်းလေးကိုလည်းမိလိုက်နိုင်ပြီးမဖြစ်သေးတဲ့အကုသိုလ်တရားတွေလည်းမေတော်မှာမဖြစ်ဖို့ရန်အတွက်ဆုံးဖြတ်ချက်ပြီးချနိုင်ခဲ့ပြီတဲ့သူမြန်မာနာနာရှင်နဲ့ဘာနာတမိနာညာနာညာရင်နဲ့ဘုဆေတရားကိုရှုမွန်းပြီးရင်ရှုမွန်းရင်လည်းမြတ်စွာဘုရားရဲ့တရားကိုဆက်လက်ပြီးတော့နာကြားနေတယ်ပြိတ္တနာကြရင်ရှုပွားရှုပွားရင်နာကြရတာမရှိဘူးလားရှိတယ်ဒါကြောင့်ပြိတ္တတရားကြီးများများနာမှာနာပြီးတဲ့တရားကိုလည်းလက်သိကျင့်နိုင်တဲ့ဘဝကိုရအောင်ကြိုးစားပါတဲ့နာတော့ကနာပဲချမ်းသာတာလက်သိကျင့်ကြလိုက်တဲ့အခါကျတော့ပြိတ္တကြီးရုံရောစိတ်ရောချမ်းသာတာအဲ့ဒီမှာတွေ့လိမ့်မယ်ဟုတ်လားဒါကြောင့်ဘုန်းတော်ဓမ္မတရားများရှင်ဘုရားမြတ်ကတတိယအနေနဲ့မင်းလိုက်တယ်ဘောရမဘုရားပြီလို့ရင်လည်းမင်းချောင်းလာပါလေ။ဩသူမြမတ္တာတပ္ပတာကိရိတံသံသမောယံတို့ကိုအပြီးတိုင်းနေနေချိန်မနိုင်တဲ့တာမဗရာလုံးကဝရိယတရားကိုအင်းရတနာဓမ္မတဝါကျင်းပေထား၍ပါဠိနာများလာသောသောသတ္တဝါအပေါင်းတို့အတွက်နိဗ္ဗာန်ကိုအာယုံပြုပါတဲ့
Thank you.